ရှင်းကောင်းအကြီးတွေဝယ်ရလာတာဗျကျွန်တော်အားလုံးမင်္ဂလာပါကျွန်တော်ဒီနေ့တော့ဝယ်နေကြဖြစ်တဲ့အာဆီယံမတ်ထုလေးကိုရောက်နေပါတော့အရင်ရက်ကအိုးကဈေးထဲမှာဝယ်လာတဲ့ငရှင်းအကောင်ကြီးတွေရလာကြအဲ့ငရှင်းအကောင်ကြီးတွေတော့ငရှင်းနှက်စားခြင်းတယ်အဲ့ဒါကြောင့်တော့သူ့ထဲကိုထည့်ရမယ်ပါဝင်ပစ္စည်းတွေပေါ့နော်ကလားနန်နန်တို့စပလင်တို့အဲ့ဒါလေးလာဝယ်တာဖြစ်ပါတယ်စပလင်ဒီချက်တုံးကြီးထုတ်ဆို3000ပြရဒီမှာချက်တုံးယူတစ်ထုပ်ယူမယ်ဒီမှာဆိုလို့ရှိရင်ပပီတုံးယူမယ်ကလားနန်နန်ထုတ်က1500ပြရတယ်ဒီထုတ်လေးတစ်ထုပ်2000ပြရတယ်နန်နန်လေးဒါဇီးကြီးချက်ကတော့ပြောမှာပြီးတော့မကြီးသီးတစ်ထုပ်ဝယ်အောင်ကြီးသီးထုတ်ကို3000ပေးရတယ်မြန်မာငွေနဲ့ဆိုရင်တော့တော့မနေနဲ့လမ်းပြန်ထွက်နေတာဈေးတွေကအာဆီယံမတ်ထုဆိုတော့ကျွန်တော်တို့ရှေ့တောင်အာရှမှာရှိတဲ့အစားအစာတွေတော့ဒီမှာရှိတယ်ဒါမျိုးဆိုရင်ဒါကြက်သားတွေဒီဆိုရင်ခွေးသားတွေဒီအလေးဆိုရင်3000ရှိတယ်ပဲတီးလေးဆိုရင်တော့3300ဘယ်တော့ရှိဆို4000ပေးရတယ်ကျွန်တော်စီမှာဆိုတော့ငပြောဘက်တွေကအလကားရ9000ငပြောဘက်ကအခုကျွန်တော်မစားရတာကြာပြီဖြစ်တယ်ပေါ့နော်ကျွန်တော်တို့လေထဲမှာရတဲ့ငရှင်းကိုနှက်ထားတာဖြစ်ပါတယ်ငရှင်းနှက်ကလေးနဲ့ကျွန်တော်အခုထမင်းစားမှာဖြစ်ပါတယ်ငရှင်းကတော့မြန်မာပြည်မှာဆိုရင်တော့ကျွန်တော်တို့ဒေသမှာဆိုရင်တော့လေဝင်းထဲမှာသွားပြီးတော့ထောင်လို့ရှိရင်အလကားရတယ်ပေါ့နော်ဒီမှာတော့တော်တော်ဈေးကြီးတယ်ဗျဘာပဲပြောကိုစားချင်တာလေးကိုဝယ်စားရတယ်ဆိုရင်ဈေးကြီးတယ်ဆိုရင်တန်တယ်ပေါ့ဗျာတစ်ချက်တော့ကြီးတယ်ပေါ့ငရှင်းနှက်တန်နေကဒီမှာတန်တော့ပေါ့နော်မြန်မာပြည်မှာဆိုရင်တော့မတန်ဘူးပေါ့ခုမှကျွန်တော်ချက်ပေးတာဆိုတော့ပူပူနူးနူးလေးရနှစ်ကလေးတွေများများနဲ့နေပြီးတော့မှဒီလိုစားပုံမှန်ကိုချက်ကောနဲ့ထပ်ထည့်လိုက်ဒါကတော့တို့စရာဘန်ကောက်ပြည်အစိမ်းကိုရင်သွေးဖြောထားတယ်မုံလာဦးနီပြောရတော့တခွားသည်ဒါကတော့ကျွန်တော်မပီတောင်းလေးပါပဲဒီနေ့ကတော့အလောက်ကပြန်လာနည်းနည်းလေးနောက်ကျသွားတဲ့အခါကျတော့အရေးတော့ဟင်းညိုလေးမချက်နိုင်တော့ဘူးဗျအဲ့တော့ရှိတာလေးနဲ့ပဲအစင်ပြောင်းလို့ချက်ပြုတ်စားလိုက်တယ်ပေါ့စွဲပြီဗျရှစ်ကောင်းကြီးဗျမြန်မာပြည်မှာဆိုရင်တော့တော်တော်ဈေးကြီးတယ်ကောင်းရှယ်ကောင်းမကောင်းဘိုက်ကလည်းစားနေရဗျပြန်ရောက်တယ်ချက်ပြုတ်နေတာအခုမှပြီးတယ်
怎么着吧？好。都မြုံနေရတယ်ပါမှဗျလားတောသားဆိုလဲမစားရကြဘူးလားမစားလို့ကောင်းမရှင်းမကြိုက်တဲ့လူတွေတော့တောင်းပန်ပါတယ်နော်မရှင်းမစားရတဲ့လူတွေကျွန်တော်တော့အကောင်တွေကတော့အကုန်လုံးကြိတ်တယ်မရှင်းလို့ကြွတ်တို့ဒါရတာအရှိဆုံးစားစားရပါဗျာကောင်းပါကောဟောsorry အတော့အများကြီးရှယ်တော်တော်စားကောင်းပါပဲမစားရကြလို့ဖြစ်ပါလိမ့်မယ်အားလုံးပဲဗမ်းမှန်ပြနောက်ဗီဒီယိုမှာပြန်ဆောင်ကြမယ်ဒီချက်ကောင်းတဲ့ဟင်းတွေနောက်ထပ်တစ်ခါချက်ပြီးတော့မှစားပြပါအောင်မယ်ဗျ